Welcome to Tony with Vea and Grtoris. So MCTC podcast here, episode 1.4. So yes. Self-introduce you know, right now. Hello, Zanara Vea. Full name got in Chinese on blue patch. Blue patch 6 matani by. So Zanara Grtoris ba. Name ya Khaing ku. L3 pieces ba. Yes. So in it Zanara professional
MCTC
ก็ว่าโซเคนจุเรียนมาแล้วเนี่ยว่าเนาะแล้วเขาบอกว่าโซเคนจุเรียนมาแล้วเนี่ยว่าเนาะแล้วเขาบอกว่าโซเคนจุเรียนมาแล้วเนี่ยว่าเนาะแล้วเขาบอกว่าโซเคนจุเรียนมาแล้วเนี่ยว่าเนาะแล้วเขาบอกว่าโซเคนจุเรียนมาแล้วเนี่ยว่าเนาะแล้วเขาบอกว่าโซเคนจุเรียนมาแล้วเนี่ยว่าเนาะแล้วเขาบอกว่าโซเคนจุเรียนมาแล้วเนี่ยว่าเนาะแล้วเขาบอกว่าโซเคนจุเรียนมาแล้วเนี่ยว่าเนาะแล้วเขาบอกว่าโซเคนจุเรียนมาแล้วเนี่ยว่าเน
stop motion လောက်ထားပေါ့ဆက်ဝင်ရှင်ဟာလေအဲကောင်းပါရဲ့လို့ဟာအဲဟုတ်တယ်အဲ့အဲ့ဒီအကြောင်းကြီးတော့တို့အဲဘယ်လောက်ဆုံးမှတ်မိရပေါ့အဲ့တောင်းလို့ရပါချက်နေကြွကြွရုပ်လေးပေါ့တို့တို့ monument ကြွကြွကအဲ့သူရုပ်သူ့ scope ကကြီးရုပ်လေးပေါ့ကြီးရုပ်လေးထားတာဆိုတော့ပေါ့ပြောတော့ပြောတော့သူပုံစံလေးကကြွကအဲ့ချီထိုးနေတယ်ပေါ့သူက DNA အမှ DNA ကိုသူ DNA ပုံစံကိုသူထိုးနေပုံစံသူကအဲ့လိုပြောတော့အာညင်းဖို့ပြောတော့မင်းညင်းဖို့ပြတာတကူပေါ့အဲ့လိုချီထိုး DNA ချီထိုးနေတယ်သူကကြွကနေသူကကြွကကြွကအာအားကြောင့်သူအဲ့လိုဘူးအောင်မြင်လို့ပေါ့ fashion တွေပါလို့လဲဆိုမှတ်တယ်သူသူ sacrifice side ပါနာမည် sacrifice လို့အားကြောင့်အားကြောင့်ကျွတ်စံတာဖိုက်လို့ကျွေးနေတာဒါကမှတော့ကျွတ်ပြီပါအဲကျွတ်ပြီပါလား your savior ကျွတ်အဲ့တော့ assignment ရေးပေးရတာအမှန်တော့ assignment ကအဲ့တော့အဲ့လိုကျွတ်ရေးလိုက်တော့ savior ကဟုတ်တော့perfect တော့မဟုတ်ဘူးတော့ပြပါဆက်ဆက်ကြည့်ရအောင်အဲ့တော့ကျွန်တော်တိုင်ရေးပြီးကြည့်ကြပါအဲ့အကြော try the ball မျိုးဝင် try ဟုတ်တယ်ဟုတ်တယ်မှာအဲ့ဆိုင်မှာမြေးတယ်လည်းကြွကြောင်းပါရင်ကြောင်းပါရင်အခုဆိုရင်အဆိုင်မှာနေမြေးတဲ့ကြောင်းပါပြီးဟုတ်လားမြေးတယ်တော့အဲ့ try ရတော့ပြီးပါတယ်ဒါပေမဲ့အဲ့ try ရကကြာတော့ struggle ဖြစ်တာတော့ပုံဆွဲတာနဲ့ပတ်သက်ပြီးနည်းနည်း struggle ဖြစ်တယ်။ဘာလို့တခါမှအဲလိုက artist တွေပြီးတော့၈ယောက်ရှိတယ်။ရှိတယ် artist တွေပဲ၆ယောက်ရှိတယ်။ဇာတ်ရည်ရောက်ပါတယ်ဆိုတော့တော်တော်လေးတော့ like မြအောင်လုပ်ကြတာ။ True level တော့မဟုတ်ဘူး but ဆိုင်မရှိလို့ရတဲ့ level လောက်တိရောက်တယ်ဆိုတော့ဆိုပါအောင်ပေါ့။ဒါပေမဲ့ design လဲကြတယ် okay ချပြရအောင်။ But my time has come. My time has come. ကတ်တော့တည်းတဲ့ပါပါရီ။ဆောင်းဝေးတဲ့ဘူထိုင်းတဲ့ဘူ။ဘူစပြောရရှိရင်တော့အဲဒါကျောင်းဆက်တဲ့တော့ပုံစံနဲ့ပတ်သက်ပြီးတော့ခက်ခဲရှိတယ်။ဒါပေမဲ့လေးလာလိုက်တာပေါ့။ဒီမှာသူဒီမှာခါတဲ့အားလုံးဒီဇိုင်းတွေ့ရတာဆိုတကယ်လို့ဘုတ်ကရီယာဒီဇိုင်းလုပ်နေတဲ့ artist ဖြစ်လို့ရှိရတယ်။အော်ဘယ်လိုစဉ်းပြောဆိုပြီးတော့ကောင်းဆုံးတော့ဆက်ကြည့်လိုက်တယ်။အဲ့ဒါတော့ဘုတ်ကရီယာဆိုင်နဲ့ပတ်သက်ပြီးတော့မရှိဘူး။ဘာမှသိသေးတဲ့သူတွေကသူတွေကအဲ့လိုမျိုးသူတို့ကအမျိုးစုံလုပ်ပြီးတော့သူတို့တစ်ခုရှာသူတွေကိုလိုကြီးကိုရဲဟိုကကြိုက်တဲ့ဟာကိုရှာတွေ့ဘာလဲလို့တော့ wondering ဖြစ်နေလေအကြောင်းအဲ့လိုဆက်ဆက်ရောက်လာတော့ကိုက concert artist ဖြစ်တာ concert artist ကိုကြိုက်တယ်ဘာမှမဟုတ်ဘူး
ကိုရှိရဲ့ skill ကိုပြင်လာပြီပေါ့ကိုပရော်ဖက်ရှင်နယ်တယောက်ဖြစ်လာလို့ရှိရင်ဒါနဲ့ပတ်သက်ပြီးတော့ကိုတို့
experience ရှိရှိနဲ့အဲဒီ field မှာနေနိုင်တယ်ဆိုတော့တကယ်အဓိကဆိုတော့ကိုဆွဲအောင်ဖောက်တယ်အဲ့ဒါကကိုဒီဟာရဲ့ description နဲ့ idea ကိုဘာမှမရောဆောင်နိုင်လို့ရှိရင်ခြားက client ကိုလိုတည်မလဲဘူးဟုတ်ပါရဲ့အဲ့ဒါဆိုတော့ဒီလိုဟို exhibition မှာပြရဆိုရင်တော့ဟို artist နေနေပဲထည့်လို့မရဘူးလေdescription ဒါကအပေါ်ဖီလီမီယောဆွဲထားသူ storyline ပါပါတယ်သူလိုမျိုးဇာတ်ရှိတယ်တကယ်လို့၃လ၅လရှိတယ်အော်ဒါ series နဲ့ဘယ်လိုဆိုတော့လူတွေကဝဲချင်တာတနားရင်ဝဲမဲ့တာ series လိုက်ဝဲချင်သွားမယ်ဒီကချက်ကဟိုကပြောတယ်ဘူးဒီဟာနဲ့ပတ်သက်ပြီးကိုစောရတာတည်ရဲ့ဒါနဲ့ပတ်သက် skill ရှိမှလည်းတည်ထားမယ်ဘယ်လိုအသုံးချပြလို့သုံးချရလို့ရှိရင်အလပါそれだわしま。それと idea を覚えてな。覚えてな。あれはもう professional practice とよ。で、もうさろびた。それはそう skill only the form you with wala。で、メメ。ま、てんてんメモ future は手にやってさろし。で、ないは。で、ないはどうちゃうね。いや、research by ば。いや、でかこう research もやろうけど、で、とか、それはえ part こう about the call やまれそう。ဘယ်ဘယ်လုပ်လာနိုင်လဲဆိုတာကိုကြည့်တယ်သူ brief ရတယ်ချက်တယ်တော့တော်တော်ဘီဗီအန်ဘယ်လိုပြော strict ဖြစ်လောကြည့်ချင်လို့ဆိုလို့ရှိရင် point လို့ကျော်လို့ပြောတကယ်တော့ဒီ point ကျော်လို့ရှိရင် deep brochure ထုတ်တာ point ကျော်လို့ပြောဆုံးလိုက်ဒါ waste အော် cut from the salary no ထောင်းလို့ဆက်လာတယ်တခုတွေကသူအမှားလုပ်တာလို့ရှိရင်လည်းနည်းနည်းပြင်ပြတတ်သွားမယ်အကြောင်းကိုဒီ real life မှာ yeah your real life အတွက်ကိုလုပ်ပေးတာ training ဖြစ်တယ်ဆိုတော့ဒီ harsh training ဖြစ်တယ်အဲ့တော့ကြောင့်ကို happy happy လို့ရတယ်ဒါပဲ very happy happy very happy happy လို့ပြောလို့ရှိရလို့ရှိရင်တိတ်ချဖတ်စေချင်တဲ့စာရည် brief ဒီကိုနားလည်တော့တော့ all သူလို့ပါလားဆိုပြီးတော့နောက်လည်းဆက်ပြီးနားမှာပါအဲ့ဟိုဘောယံဆင်းရယ်ပုံစံပုံစံတင်ဘောယံဆင်းရောင်းရတဲ့တော့ဟုတ်တယ်ရပ်ရပ် actually ကောင်းလာတော့ LEDC ကအဲ့ဒါတခြားဟာနဲ့ကွဲထက်တယ်ဆိုတော့သူ့တကယ် real life ပါနဲ့တခြားလေးတင်ပြတကယ်တခြား train ပြီးရယ်သူ့တကယ် cook career မှာသူ့ဆက်ပြီးတော့လုပ်နိုင်တယ်ဆိုတော့ဒီကနေprofessional လောက်ကြတော့ PM ဖြစ်နေတဲ့ professional ဖြစ်အောင်လုပ်ပြီးတဲ့ school ပြောပြရအောင်ဟုတ်တယ်ဟုတ်တယ်ပြတ်ဒီပလိုမာလေးဒီပလိုမာလေးဒီ yeah right ဒီပလိုမာနဲ့ပတ်သက်ပြီးထားတဲ့ tax တွေလည်းရှိရဲ့အဲကြောင့်ဘာလဲဒီပြည်နယ် level မြင်လာတဲ့အတူတူအဲ့ဒါနဲ့ကိုက်နေရဲ့ skill ရှိလားဆိုပြီးကို test လုပ်တာ ਈ ပြတာ experience ကို skill နဲ့လည်းနဲ့ဆုံးတော့ရတယ်ဟုတ်ကဲ့ခေါင်းတော့ချောင်းတော့ဟိုကြီးကငါပုံမဲ့ဆဲမှာ artist လုပ်မှာ artist လုပ်မှာကပုံမဲ့ဆဲမှာအဲ့လိုမရဘူး game မရှိဘူးလေဆိုမရဘူးဗျာ artist yes we get it but again the show so saying so it get engaging the free my engagement with artist in our skill artist to do a lot skill artist who you know a lot of shit so thank you for my the point was said that the me out because even though artist low me but you mean that low ไทยในเนี่ยอินเทอร์แอคลงมาได้เดี๋ยวก็โหเจอได้เลยสุดาแท้ไม่ไม่ปะเดี๋ยวก็ไอ้ตะเกลือไอ้แมงกาอาร์ติสต์โหไอ้ปอตองอาร์ติสต์โหဖြစ်ရှင်เนี่ยตรุโหเลยสะสนอ่ะเว้ยโซเชียลไลซ์ออกอ่ะเว้ยเยอะๆတချို့อ่ะရှိရောလို့ငါเอ๊ะမင်္ဂဆွဲมาငါတယောက်တည်းဆွဲတယောက်တည်း producer လို့အဲ့လိုမျိုးစဉ်းစားကြတယ်ကျွန်တော်လည်းစဉ်းစားမှုတယ်ဒါနဲ့အဲ့ရမဖြစ်နိုင်Yeah, realistic yeah. Yeah. And then I know. And then not gonna lie, in the industry like artists yeah, yeah. Go to swear like that, yeah. Go to swear like yeah. And then my was giving shit, yeah. Go. Yeah. Go. Hello. Yeah. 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 Yeah.ဒီကဆိုရှယ်ဆိုဆိုက်တီရဲ့ချင်းချင်းနဲ့တော်တော်တရားမိကြပြီ။တရားမိ။စီစက် industry မတည်အောင်ကျွန်တော်ပြောတယ်။အဲဒါကို။ Yeah, the panel ရကျွန်တော်ကျောင်းသားတွေတကယ်တဖန်လို့နေတယ်။ဒီ industry ကောင်း။ Industry in live ဟိုကဒီကောင်းတော့လာလို့ဆိုတဲ့။ Oh, she you to not
At least I try.
တော့တို့စားကြည့်ဒီနေ့ဆောက်လွဲလို့ဟိုနေရပဲဒီမှာဒီမှာဒီမှာတလွဲလို့တော့မှာ real life theme ဒေသလုံးနိုင်မှာပေါ့ feel ရောက်သွားတဲ့အခါမှာရဲ့အဲ့လို experience ရှိပြီးသားဖြစ်နေပါဟုတ်တော့အကုနာပါအကောင်တဟိနေအမအဲ့ဒါဆို struggle နေနဲ့အာ marketing ကိုလည်းအဲ့လေတစ်ချက်သားမိထားတယ်ပြောပြရတယ်နော် marketing ကဟိုဒီမှာသူစတဲ့တော့ဟာကဟို pencil မှာသူ part time လုပ်နေတယ် intern လုပ် animation studio pencil မှာလုပ်နေအဲ့တော့ music video လေး MG ဝင်ဟုတ်တယ်တည်တည် the part of the back back pencil လုပ်တာလေးနော် production Francis production တော့တို့လုပ်ပြီး Yeah Francis yeah. Oh I'm not easy. Yeah totally. Look easy and Francis and studio. Yeah. Show friend တော့ comma လေးတွေသူဆွဲထားတာ Oh magazine pause. Yeah hot day. အဲ့ဒါလည်းတူတယ် comma လေးတွေသူဆွဲထားအဲ့အဲ့တစ်ချက်တော့ဘာလို့တပေါ်ကြောက်ဆိုရမ်းချောင်းနေရမ်းချောင်းနေသူများပြောလို့ရှိရင် ဆိုရင် Francis တော့ cartoon ကြီးလောက်တာနေတယ်မှာအဲ့တော့ comma လေးတွေတကယ်အဲ့ဒါလည်း magazine.အဲ့တော့အဲ့ဆင်းရဲအဲ့ဟာကစားတော့ကတော့အဲ့အဲ့ Frenzo က music video ထွက်တော့ဟာကျွန်တော်ဒီပုံပုံဆွဲရအောင်သိစိတ်ဝင်စားပြီကျွန်တော်ကစားစိတ်ဝင်စားတယ်ဆိုတော့ covid covid တွေပါဖြစ်တော့မှာ covid audience covid ဖြစ်တော့မှာ covid covid audience ဟာ audience audience အဲ့ဒီစီရဲတကဘာလုံးအားတစ်စီဖြစ်တယ်။တစ်ဆိုင်ရလုံးအားတစ်စီပါလေ။အဲ့ဒါကပေါ်လာတာ။အဲ့တော့ one easy ကတော့ဆက်ပါလုံးလုံးနေရင်းနဲ့ဒီမှာပါ class တက်နေတာဆိုတော့သူက agent တော့ဟာအလုံးနဲ့ class နဲ့ online balance လုပ်တာနဲ့ cut ခဲ့တာ။အခုဟိုကအလုံးကငါလုံးလုံးအတိရောငါတို့ကလုံးလုံးနေတာနဲ့ခတ်တယ်ဘယ်လိုလဲစင်ပြီတော်တော်လေးခက်ခဲ့ကောင်းတော့ဒီစာနေကိုပြောလို့ရှင်ပြီးခဲ့တယ် assignment ကိုတော့ဆိုလို့ရှင်အဲ့ဒီတော့ကတော့ချက်အစ်စ်လက်ခံတဲ့အချိန်နဲ့ assignment ဆိုင်ရဲ့အစ်စ်ကိုတည်ဆိုတော့အဲ့ဒါစလို့ကစတော့ anime survival ကို survivor biology design ရဲ့ traffic engineer first sub sub တော့ပြီးရတယ် right right so,ဒါလို့ဘာလို့ဒီခိုင်မကန်းရင်တို့လာအဲ့ဆိုဘုတ်ကြီးဘယ်လိုမျိုးလဲရှင်အဲ့က medical sanitary ဆိုတော့ medical I'm not a doctor လေးတော် nurse လေးဒါပေမဲ့တော့ calm လေးလာဘူးအော်ဆိုတော့ PF ဆိုတော့ PS တို့ normal research လုပ်ရတယ် like a cool medical student တယောက် normal research လုပ်ပြီးဒီဟာတောင်းလို့ပါတယောက်နေနေနားလည်အောင်ရှိပြီဆိုတော့ like ကိုဒီ medicine channel မှာလည်းရတယ်ပြောလို့ရှိရင်ဒီဘက်ကသူတို့အတွက်အဆင်ပြေတော့ဘယ်နာပြည့်ရွှေဘယ်နာပြည့်ရွှေဖြာပြီးရင်ဖြာလာပေါ့ဟိုမှာဟိုညစင်ပေါ့ဒီအဲ့လိုဟိုမှာညစင်ညစင် yeah လက်ပြန်မှာညစင် eye drop ပေါ့အော်လက်ပြန်မှာဆိုရှင်အရင်ဆုံးလက်ပြေအထရူလို့ရတယ်စီပြန်လို့ပြောတဲ့ခါပြောရင်ဒီဘက်ကစေးရုံကျွန်တော်ပြောတဲ့ပြောလို့ရှိရင်တို့ mix ရတယ်patrodulo ko le tro evano as anyha sha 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 yo tro kan yo ko sa lo tro lo lo su de mai tro so we are desire for the learning shi wa yo de ne si ko lo wa ka lo ya anyha le tet de ma o wa ka sa ni cha eco arts do sha mm pss assignment so this you know but any bonds are redo the whole of redo image name jack so no way to can I let's go besides the masala you know the cover cover the river that go as the river that the problem what the change that put that video so what the change that put that video to fashion and fashion simple really you see and time is not the same how much is it can go yeah yeah how much more total you know that it long so that you never make it out okay also to that it send it yeah send me why so the passport you know that so passport with you see later so merit or risk will you control but the choke will not pass how far night yeah but you got passport那個老外問我那個老闆是老闆是比翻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 啊沒有什麼可以批評的那裡所以說現在這個搞很多弄的啊都都蛮好的
COVID is suffered and then it is profit wise. So that's really a good thing. COVID is not to do with it. As you know, but COVID is not then it is not. COVID is not online. It's online. เออเอาอ่ะกราฟิกตัวไหนก็ได้เออว่าเออเชื่อว่าอีมาร์คเกจอาร์ตเลยเนี่ยป่ะรู้สึกอ่ะไอ้ไอ้ดาวน์โหลดอ่ะ
ဟိုအမှုတွေ့တာခုတွေ့ရရှိရခုတွေ့ရမရှိတော့ဘူးသူများ reservation ဟိုအဲ့လိုခုတွေ့ရတာပေါ့အဲ့လို data မှာ data ဘယ်လိုလဲတကယ်လို့ဘုတ်တီးပါလေတူနေတာစစ်စစ်ကားဖြစ်သွားကောလာကောလာ you imagine nice ဒီလိုပါဝမ်းမားပါဘာဝမ်းမားဘာဝမ်းမားဒီမှာစလုံးမျိုးလေးကို assignment ဆိုပြီးတော့ဘယ်လိုမျိုးဖြစ်တော့လဲဟုတ်တယ်ဒီစားချာလေးကိုလည်းပြောလို့ရတယ်။ Again I'm passionate ဖြစ်တော့လို့ရှိတယ်။ဘယ်လိုလဲ။ Enjoy with that. ဒါကြီးဟာ assignment များတာတော့ဖြစ်နေတာဆက်စားလို့ရှိတယ်။ဟောကဒီငါနေပြီးတော့ဟိုတိုက်တာလေးထည့်လို့ရတယ်။ Enjoy ဖြစ်အောင်လုပ်လို့ရရေးတယ်။တော်တော်ဆင်နိုင်တယ်။ပြီးတော့အားတိုင်းဖြစ်နေတယ်။Enjoy ဖြစ်အောင်လုပ်လို့ရရေးတယ်။တော်တော်ဆင်နိုင်တယ်။ပြီးတော့အားတိုင်းဖြစ်နေတယ်။အဲ့ဒါလည်းတော့ title ပေးတာသူပေး title ယူပြီးတော့ပြောတာ။ဒီတော့ title free I believe တော့တော့ title တစ်ခုရှိရမှာ။ဘာကြောင့်the exception side description yes and don't have about the let it green so you know let it green the hashtag divine let it green let it green mock up divine but what social media about mock up divine so the hashtag divine that oh the timeline look at the code not that hashtag and design no why so many အဲ့လိုပေါ့ကိုစိုက်တဲ့ဟာမျိုးလေး implement လုပ်ပြီးတော့ပေါ့ကို enjoy ရပါလေကိုလုပ်ချင်တဲ့ဟာလုပ်ချင်လို့ဒီလာတက်ပြရမယ်ဟောအဲ့ကိုလုပ်တတ်တဲ့ဟာလေးကိုလုပ်ချင်တဲ့ဟာလို့ပေါ့အဲ့ problem ရှိအောင်လုပ်ကမ္ဘာလုပ်ပြီးတော့ enjoy ပြလို့ရှင်ကျက်ကောင်းရောကောင်းရောလောရောကောင်းဆိုင်ဝင်လို့ပြရအောင်အထိုင်းပါလို့ဒီမဲ့လေအဲ့လိုပြရတော့ဟိုတက်ဖိုင်ဖြစ်နေပါလေဘာလို့မသိဘူးလဲအဲ့တော့ကတော့အရင်စတောင်းနေတဲ့ချိန်ရဲ့ဒါပေမဲ့ဆရာပြောရဲ့ကျွန်တော်စဉ်းစားတယ်ဒီကောင်ကလည်းလောလောဆယ်အခုစဉ်းစားကြည့်တော့ sorry သူစပ်ပြိုင် excessive points ဖြစ်တယ်မာစပ်ပြလာစီလာရှေဒီမျိုးရဲ့ချက်တော့သွားမှာလေဆိုတော့ okay အဲ့ကတော့ဘယ်နည်းပါတော့နောက်ဆုံးပြန်မှ end up ဖြစ်မယ်ဆိုတဲ့ ocean oceanic waves လို့ခေါ်တာပြည်ထဲမှာသွားပြီးမြေကြီးဖြစ်ပြီးအမှန်တူစားလို့မရဘူးအပေါ်တော့အဲ့ဒီကောင်ကတော့ပြင်မှာဆိုတော့ဒီကောင်ကတော့ထွက်လာတယ်။ဆိုတော့မြို့ကတော့တည်ရဲဆိုအဲ့ဒီမှာမြို့ plus မျက်စင်းပါလေမြို့ဆိုတော့အော်ဒီကောင်လေးကို finally ဒီစပြောင်းမြို့ဘာ back တိပေါ်တော့ light bulb လည်းတော့တော့ထိုင်လေဆိုအစံဒီကနှုတ်ပေါ်မှာကမ္ဘာလုံးမြင်အောင်မတူရဲ့မျိုးစားဘတ်ဟိုတော့ရောက်အဲ့ဒါကတော့လောလောက interested ဆိုလို့ရှိအဲ့ဒီထိုင်လိုက်ဦးရောဘာတမ်းဖြစ်တော့yeah the whole law is stressing night but I am fit though so the car is okay right so now the city event city event yeah city event memorable piece on the but I'm city event in law and law I'm the fan of as the going to be channel law so then then raw so yeah you may but go go you just come to the town join and you are going to do the video so the supervisor will go to make it up so ဒီရပွဲမှာအားလုံးက energetic ဖြစ်ဖြစ်နေကိုလုပ်ကြရဲဆိုတော့တော်တော်လေးဖတ်ဖြစ်လို့ချက်ပါတယ်။အဲပြန်ပြန်။ဒါ hey particular memory is CPU ။ Yeah CPU. CPU. ဒီ CPU အခု currently ပြီးသွားတဲ့ CPU ကပထမဆုံး experience ပဲ။ Yeah အရင်ကအဲ့လိုခေါင်းအောင်သွားလိုက်တာ။ဒါဘူး။အဲ့ဒါဆိုအဲ့တော့တီးခဲ့ပြီ။တီးဟုတ်ဟုတ်အရင်နှစ်ကပွဲကိုတည်ရတည်ရဒါပေမဲ့အဲတော့ကကျောင်းပါလဲမဟုတ်သေးအဲတော့ကကျောင်းပါလဲမဟုတ်ပသိမ်းပါပသိမ်းပါဆိုတော့အဲတည်လိုက်တယ်ဒါပေမဲ့လာချင်းလဲလာလို့မရအောင်အခွင့်မချက်ဘူးဒီဟိုတစ်ခေါက်ကမှပြီးသွားတဲ့ဒီမှန်ကြောင်းရဲ့ပထမဆုံးအဲတတော်ဖန်ဖြစ်ပါ Yeah ပြီးတော့အကျွန်တော်friendly မြန်မာရည်နေရပေါ်ကြတယ်ပုံမှန်မဟုတ်တခြား artist တွေတော့မဟုတ်ပဲပဲအန္တရာယ်လို့စကားပြောနေရတယ်လူအများကြီးရှိ crowded ဖြစ်နေလို့ကြော်ရပါအဲ in the house ဒီမှာ it was really
တော်တော်များတယ်เนาะကျောင်းသားလည်းများတယ်ကျောင်းသားလည်းများတယ်တကားမင်းရွေးရောက်လာနေကြတော့ခါမလာဘူးတဲ့ကျောင်းသားရောက်လာတာအဲ့အဲ့ဒါတော့ student တွေထုတ်ပြီး public ကနေပါတယ်ဒီ second time event ကျတော့ student တွေကိုပို့ student တွေဟုတ်တယ်ဆိုပြီးတော့ continue ပြောသွားရင် yeah yeah memory တွေဆို memory တတူတယ်ကြာဟိုဝမ်းတိုင်ไอ้ตัวนี้สเปรดออกไปได้มั้ยล่ะสุบิแล้วสนานนี่ล่ะเออมา MCTC นี่ใช่อืมเชียวอ่ะเชียวอ่ะพอดีกูทําเมย์ด้วย working ซีโอตามไปตรงอ่ะจ้า working มีชื่อท่าอ่ะ office repair ตัวตัวเองไงหว่าเราเจอนะเนาะพอดีกูทําเมย์ working อ่ะเสียเบ็ดแต่แม้เสียเบ็ดแต่มาไอ้นี่อ่ะครับเสียเบ็ดเสียเบ็ดอ่ะไอ้เนี่ยครับကျောင်းလည်းနိုင်တော့อืมจ้าจ้าก็หลอกတော့မလားหลอกတော့မလားဒီတော့ဆိုသွားထိုင်ပြီလို့ရေးအိမ်ဆရာဆရာ9ယောက်ရှိမှာဟုတ်ပါဟုတ်ရတော့ဟဲ့ဆိုတော့ကျွန်တော်ကျွန်တော်လည်းနောက်ဆုံးမိတ်အနေနဲ့အခုတက်နေရဲ့ကျောင်းသားရဲ့ junior ရဲ့ဘယ်လိုအဲ senior ရဲ့ advice ပေးရှင်လဲအတော့ advice ပေးရင်အဲ့တော့လောက်ကြတကူပေါ့လောက်အောင်ဆိုတော့အကြောင်းပေါ့ကိုကိုယ့်ရဲ့ဒုံးနေချာပုံတိုင်းအမ်ကပ်စပ်တော့ကပ်စပ်မဟုတ်ပဲအဲ့လိုမဖြစ်နေရင်တကူကိုယ့်လိုစမ်းလို့ပေါ့စမ်းကြည့်ပေါ့အဲ့ဒီလိုမဖြစ်နေစမ်းလို့ရတယ်စမ်း like experiment ကိုကို experiment ရဲ့လိုလည်းပြီးပေါ့အဲ့အဲ့ဒါကြောင့်ကိုကဲပုံပြောမဖြစ်ချိန်ကောင်းအောင်တောင်းအောင်ဆင်းနေတယ်ဆင်းနေတယ်တော့ကြိုက်ရပြီးတော့ကြိုက်ပါဒါလည်းတော့တက်တာပဲဒါလည်းဖြာလောက်ရချိုက်ပါပဲဆိုပြောတယ်အဲ true ငါကတော့ think လို့ပဲကိုဘာလို့တဲဝယ်ရင်ပါဒါမှမဟုတ်ရှေ့တယ်ဒီမျိုး contest ကြီးချားစီရှေ့ဟုတ်ပြန်တယ်အခု contest ကြီးတော့ enjoy thinking girl ရှေ့ရတယ်ဘာလို့လဲ99ရှုံးရှုံးမှတော့ဒီကဟုတ်ဒီကစပါ experience ရောက်ပဲအဲ့တော့မှာ okay ဒီဒီ contest ကတော့ chance ကတော့ရှိရဆိုတည်သွားမှာဒီကဟိုအကူဖူးဖူးဖြစ်ချင်လို့ရှိရင်ကောင်းဖြစ်အောင်လို့တတိယနေ့ကြာရနော်မနေ့ကဆရာဆိုးကပြောနေကန်တန်လဲဆိုလဲဆိုဒီထောက်တင်တော်ရန်ကန်တန်လေကန်တန်လဲဆိုတော့အကုန်လုံးအတန်တိတ်ပါ6ကောက်ပါ6ကောက်ဆွဲကြည့်ဘောတို့ဆွဲကြည့်ဆွဲဦးလားဆွဲဦးလားဆွဲလားcomfort zone နေထားပြီးရဲ့ out of comfort zone try ကြည့်တင်ထားကြည့်ညရတူအကြောင်းဟိုဒူစာဒူစာပါ yes ဂျင်ယာကတက်ပြပြလိုက်ပြီနော်ကျတော့ဒီနေ့ကပေါ့ဒ်ကတ်စ်ပစံပါလေးကိုပြန်ပါပဲထလိုက်ပဲနော်အပြီးတော့မာကီစီရဲ့ full interview ကိုဖတ်ချင်ချင်လို့ဆီဘယ်လိုထွက်လာမလဲဒီဘက်ပေါ့ဒီက news လာရမှာဟိုဟာ interview ပေါ့အေးချာလေးဖြစ်တာအဲ့မှာတော့ဆက်ပြီးပါရှင် so bye bye bye